အားလုံးပဲမင်္ဂလာပါ။ဘောဘော YouTube Channel ကနေပြီးကြိုဆိုပါရစေ။ဒါဒီနေ့ဖတ်ကြားပေးသွားမှာကတော့ငကောင်ပါဆွေရေးသားတယ်။ကြောက်တယ်လို့ဆိုနေဆိုရဲဆောင်းပါးဝိထုတို့ပဲဖြစ်ပါရစေ။ဒီစုပြည့်၍နာဆင်အားပေးကြပါအောင်ခင်ဗျာ။ကြောက်တယ်လို့ဆိုနေကောက်ပင်များပေါ်မြောက်ဖြတ်တန်းတိုက်ခဲလာသောလေအေးသည်ဒူတီအများကြားမှဝင်ရောက်ကအေးဘိုဤမြင်တော်ကိုညင်သာစွာပတ်ပြန်လိုက်လေ။အေဘိုသည်အိမ်မောကြနေရာမှလူလွန်လိုက်။အမတ်သည့်သည့်အချိန်မှစာ၍ယနေ့နေ့နဲ့သည်အေဘိုဘုအယထနောက်ကြဆုံးနေဖြစ်မျိုးလုံးနှလုံးပွင့်သောအခါမျိုးလုံးနှလုံးပွင့်သောအချိန်၌သူသည်ယနေ့ရောင်တော်နှင့်ဖြစ်နေလေ။ပြမရှိမြင်ကွင်းသည်မြင်နေကြမှုငယ်မဟုတ်သူသည်အိယာမှငောက်နေထား၍ထိုင်လိုက်။အနားဆုံးနေသောအသင်ပြည်ပေါ်တွင်အဆွတ်မရှိသဖြင့်စီဂျီတလျက်ပြောင်းချော်နှက်မောင်းနေသည်အင်းဆက်ဆက်နေသောခေါင်းတစ်လုံးသည်သူ၏ခေါင်းပြေးနိုင်ရှင်လျက်ရှိအေဘိုသည်ခါရိုင်နေနေသောအဘတို့အိမ်မဟုတ်တော့ပင်ညာဦးကလေးကဟူသာလူကြီးနှင့်ဤကွင်းနှင့်သူခိုးရလိုက်ခဲ့မိခြင်းကိုပြန်၍သတိရနေတော်၏။သတိရသည်နှင့်တပြိုင်နက်အိယာဘေးကြောက်ပြင်းနောက်ဖက်၌ထောင်ထားသောအမှန်ပေါ်တွင်သူ၏မျက်နှာကိုနှဲ၍ကြည်လိုက်၏။သူ၏မျက်နှာသည်မျက်လုံးကလေးများမို့လျက်အေးဝါသောအတွင်ကိုစောင့်နေသည်သူရသည်အေးဘော်၏ဆဲထဲ၌သူ၏မျက်လုံးကလေးများသည်အနှဲငယ်ချိုက်သွားပြီးပယုကလေးများပင်နည်းနည်းခြောင်ကျသွားသလိုလိုတွေးထင်မိလျက်မျက်နှာသည်ယံရေစင်းရှိရာသို့ထွက်လာခဲ့လေရေစင်းသည်ရေကုန်းရင်ပြင်ပန်း၌ဆွေ၍စောက်ထားခြင်းဖြစ်ရာရောင်ဝင်စင်ဦးကြီးများသည်ရေစင်း၏ဘေးဘက်လေ၌အစီအီရှိနေကြ၏အေဘိုသည်ရေမုတ်ကိုကန်ရင်းရေစင်မောမှမတ်တဲ့ရက်ကအဝေးသို့မျောကြည့်လိုက်။ကောက်ပင်တွင်တိုင်းထားနေသောကွင်းကျယ်ကြီးများ၏မျက်စိတစ်စုံတွင်အေဘိုတို့ရောသည်ညာညွတ်ညွတ်ကလေးတန်းလျက်ရှိ။ရောလယ်နားတွင်ရှိသောအေဘိုတို့၏ခမမို့အင်ခေါမို့သည်နေရောင်နှင့်ပြောင်းလျက်ရှိ။ဒီချိန်မှဆိုလျင်အဘတယောက်သောအကျန်းအိုးကိုငယ်ရင်းမျက်မှောင်ကြီးကျုပ်လျက်နှုတ်ခမ်းမွေးကြီးကုတ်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 နှင့်လှုပ်နေတော်မှာပဲ။အေဘိုသည်သူ့ဘဝကိုတွေ့ကာကြောက်ရမည်အစားမတိမသားလေးပြုံးသွားမည်သူပြုံးရင်သူ့ဘဝကိုင်နေကြချိန်လုံးကောင်းမှုကြီးကိုမျက်စီထဲ၌မြင်လာကယင်ကလေးပူသွား၏တာတာတာသူ့ကြောင့်သူ့ကြောင့်သူလိုက်မှသူလိုလိုက်မှဖြင့်ဇွတ်တိုကြီးပဲသူတွေ့ကာသူသားလူကြီးအပြစ်ကိုဖို့လိုက်လေမိတို့ပင်ဖြစ်စေအေဘိုသည်ယနေ့နဲ့နဲ့အရာထာစားမှဆောက်၍စိတ်တည်လူသည်ဖြစ်နေဤသည့်ဒေမောကလေးမဆိုးဤသို့ဆိုင်ကြည့်ရှုမှတ်သားနေမိမိမိငယ်စဉ်နေလာခဲ့ရသောရွာလေးရှိသွမိုးအိမ်မြင့်မြင့်ကြီးနှင့်ယခုရောက်ရှိနေသောကွဲလေကောင်မှတလုံးတည်းသောတဲကုတ်လေးကိုနှိုင်းရှင်ကြည့်မိကြည်စံလူမသိသူမသိဒီလေကွဲကောင်ကြီးထဲမှတဲတလုံးနဲ့သူများကိုကြောက်ထဲပစ်ထားခဲ့ပြီးတော့သူမင်းများပြန်သွားတာပါလေဒီတဲကလူတွေကရောဘယ်တော့မှပြန်လာကြမှာလေတာတာတာသူညံကြီးပဲနေုံသူတော့လားအေဘိုဒီအတွင်းနဲ့ကြော်လာကကိုသားလူကြီးကိုဒေါထောင်လိုက်ပြန်လေသူတော့အဲကလေးမှသွားလိုက်ပြန်လဲဖြစ်နေတော့လက်ကလေးကိုမျောကြည့်လိုက်လက်ကလေးလေးဒီကိုယ်စိတ်ကောင်းကောင်းစိတ်များများနေခွင့်ကြီးတဲ့တွင်တပြည့်ပြည့်ဝေးကပျောက်ရွေ့ဝင်တော့လေလက်ကလေးမရှိလေကလေးတဲ့တွင်ပြေးစိနီကလေးများသည်ရိုးရွားနှင့်လှုပ်ရှားကုလူလျက်ရှိကြရာရေကကလေးသည်ပြိုးပြိုးပြက်ပြက်နှင့်ငွေရောင်တွေလက်လက်ရှိသည့်ငွေရောင်တွေလက်လက်ရှိအေဘိုသည်ကတိဘက်သို့ငိမ့်နေရာမှာအိမ်မသာဆိုရင်ဟဲ့ကောင်မအေထဘာငိုင်းနေတာလဲလို့အမတွေကအော်လိုက်မှာတော့အခုတော့အောင်မဲ့လူမရှိပါဘူးတွေ့ကယုံလိုက်မိသူပြုံးရင်သူကရောဒီလိုများအွန်လိုက်မလားအမလေးလေးသူ့မြတ်ထားကြီးနဲ့မြေမောင်ကြီးကျုပ်ပြီးအော်များအော်လာရင်ဖိတ်ကြောက်စရာကောင်းပါအသေးရလိုက်ပါပြီတော့အေဘိုဒီကိုကလေးများတုံတော့အောင်ကြက်သီးထသွား၏သူနော်အော်များအော်လာရင်တော့စိတ်ကော်ပြီးငိုပြလိုက်ပါပဲသူကိုစကားလည်းမပြောဘူးဖိတ်ကြောက်မှလည်းမခေါ်ဘူးဟုတွေးရင်နှုတ်ခမ်းကလေးမသိမသာထူလာမိသူကလည်းအောင်ရမှာမဟုတ်ပါဘူးလေခုဆက်တွေးရင်မျက်နှာတည်ရင်ရေဥပဲ့သို့လေလာ၏
ရေစင်ပက်လေရှိရာဝင်ဦးကြီးများ၏အခြေတွင်သဘောပင်တို့သည်တန်ဆန်းစွာပေါကြကုန်လျက်ဧကုံမော်တို့နှင့်တက်ကဧခေါမိုးတချံကိုအရွက်စိမ့်ဖားဖားကြီးများနှင့်ပုံးလွှဲ၍ပေးထားကြ၏တို့လိုတွေ့လျင်သီးလျက်ရှိသောသဘောသီးများကြားထဲတွင်ဝင်းဝါသောသဘေပုံတို့သည်ကြည်လင်သောမိုးရင်းနေအောင်ကြီးအောက်တွင်ဤစော်တိုင်းဤစော်တိုင်းနော့ကဤစော်တိုင်းနေကနော့ကလှုပ်ရမ်းကစားလျက်ရှိမောင်တကူလုံးမုံရုံကြီးကဲ့သို့ဖြစ်ပါလျက်နှင့်ရွှေလေပတ်ကြီးဝတ်ဆင်ထားသောဘရုံညိုကြီးတို့သည်လည်းရွှေရောင်ဝင်နေသောတပုတ်ပွင့်တို့၏ကြားတွင်ဟိုတီတီတေးတီရင်ကူလူနေကြကုန်၏ဧဘုသည်တခုသောတပုတ်တီကင်းကလေးကိုချက်လက်စွာကြည့်ရင်စင်ဟောပေါ်ရှိတန်စလုံးကြီးကိုမှ၍ပွင့်လိုက်ရာလုံမောတွင်ပေါ်အုပ်၍ထားသောသကောသည်ရှော့ကနေပွင့်ကျသွားလေသည်အမလီနားလိုက်တာကလုကလုကလုအင်းဟိုဒီစလုံးကိုလွှတ်ချလိုက်စလုံးထဲ၌တွန့်လင်လူးလုံနေသောငရှင်များသည်ထွက်ပြေးရန်လမ်းပေါက်ကိုချလျက်ရှိနေជីជីជីကြည့်ပါဦးတွန့်လင်တွန့်လင်နေအရှင်တွေတော့ပဲ့နေမြန်လှုပ်သွားနေပါလိမ့်နင်ဦးသူတော့လားညလာမဟုတွေ့ရင်အင်းဟိုဒီခါကလေးတွန့်ကြောကလေးလွတ်နေရမှာသကောတဲ့သူဆွဲယူလိုက်ကနန်းကင်မှာကြောက်တကယ်သူစလုံးကြီးကိုဆက်နေဖုံးလိုက်လေဧကန်တွင်တို့ပြန်အောင်တော့ကအေးမုံသည်ယင်အခုမရက်သည်ဒီလူကြီးကတော့လေလှုပ်လိုက်မှဖြင့်ဟူတွင်ယင်အေးဘုံသည်ကောင်းရင်၌အခွေလိုက်သားကြာနေသောတစ်ဘက်ကိုတွေ့ရလေဟုတ်တော့ကြည့်ရမအောင်သူ့တစ်ဘက်ကိုကောင်းပတ်မသွားဘူးသူစပင်ကြီးကတော့လေးတိုင်တန်းနဲ့ဘူဒီဘက်သည်ဖြစ်နေတော့မှာပဲနေအောင်သူပြန်လာမှာနောက်ကိုဒီလိုမေ့မသွားနဲ့ခေါင်းကိုနေဘူးမယ်စပင်ကြီးဖို့ဖာယာနဲ့ကြည့်လို့မကောင်းဘူးတိလာလို့ပြောပြထားအောင်မင်းအရင်ကပြောသူမရှိလို့ပြစ်စလက်ခတ်နေခဲ့ပြီမင်းအခုတော့ပြောပြရမယ်အရင်လိုမဟုတ်တော့ဘူးတိလာအေးဘော်ဒီသူသွေးနဲ့သူမလုံးမင်းအေးပါလေကိုကြည်လိုက်ညီသူမှမတွေ့ရတော့ကဥပါဒသူပြုံးကြီးတော့တယောက်တည်းရှက်ကူးရှက်ခဲနဲ့တပတ်ကလေးကိုပြေးပြေးကောက်လိုက်ဒီဘောက်ကလေးများတင်းနေသောမျက်နှာပေါ်သို့တပတ်နဲ့ပုံလိုက်တပတ်ကလေးမှနန်းသည်အေးဝော်၏နှာခေါင်းထဲသို့ညင်သောစွာဝင်သွား၏အေးဝော်သည်ထိုနှက်ကိုချက်ချင်းမှတ်မိစိတ်ထဲ၌တမျိုးကြီးဖြစ်သွား၏ညင်ထဲ၌တထိတ်ထိတ်ခုန်လာ၏ထို့နောက်အမတ်မဲ့တပတ်ကလေးကိုလုံးဝရှူလိုက်မိအေးဝော်သည်ညကလေးကဒီနှက်ကိုမှတ်မိနေချစ်တာပဲလားချောက်တာပဲလားဟူ၍မသိညင်နာတွေပူထူလေမရွက်တွေပူထူလာပြီးတယောက်ညင်နာတယောက်မကြည့်ဝမမဲဒီကုလုံးတုံတုံကြီးနဲ့ကိုသားလူကြီးကိုအလိုလိုကုတ်ဖက်ဖြစ်ညက်ထားလိုက်မိသည်မှာဆ ảy ၍ဤနှံ့ကိုအေးဖို့မှတ်မိနေအပါတို့ကအဲမခတ်ဘူးဆိုရင်ဘယ်နဲ့လောက်ကြမလဲဟုပြောလျက်ကုသလူ၏ရေပဲကြည်ကြီးကိုကောင်းနှင်ခွေ၍မြင်းမြင်းကြီးငိုလိုက်ရင်ဤနှံ့ကိုရှူလိုက်မိအေးဖို့သည်ဤနှံ့ကိုယင်းသည့်စွာဆ ảy ၍မှတ်မိသည့်ချိန်တိုင်းဘဝပင်ပြောင်းခဲ့၏ထို့ကြောင့်အခုဒီနှံ့ကိုရှူလိုက်ရင်ယင်းထဲမှဖို့၍နေပြန်၏သူကိုယ်နဲ့ဟာဝိရာမဟုတ်ပေမဲ့နန္နာလည်းမဟုတ်ဘူးတော့ကိုရလိုက်ခဲ့သောအနည်းညာကအိမ်မဲဆိုသည်အေဘူယခုအားအေဘူအားယခုထက်တိုင်းရင်းတဖို့ဖို့နဲ့နေအောင်ပြန်လည်ချင်းချောက်၍နေဒီပြီမှစူးစူးညံ့ညံ့အတန်းလေးနဲ့ကြားလိုက်ရ၏အေဘူသည်အိမ်ရာမှအလန့်တို့သူပမာမဟုတ်တော့နိုင်နေရာမှငောက်နေထထိုင်လိုက်အဲအဘတို့မြန်လာမသိဘူးသူသည်အခန်းတော်သို့ပြေး၍ကပ်လိုက်ခဲနေတဲ့ဘာမှအကာအကွယ်မရှိပုံစံရမရှိဝင်လာရင်အခက်ပြေအခန်းမြင်သူပြေးထွက်လာ၏အခန်းနဲ့တစ်ဆက်တည်းခင်းထားသောဝမ်းကျန်းစင်ကလေးအစင်ကလေးတစ်ဖက်စွန်းလိုက်မိဖို့ရှိအကွယ်နဲ့တူသောအရာဘာမှမရှိချိန်ထားသောတောင်းနှလုံးသာရှိကြည်စမ်းမအောင်သူ့ပင်များသွားနေတာပါလေအဘတို့ဆိုရင်တော့ဒုက္ခပါပဲအေးဖို့ဒီစင်ကလေးပေါ်မှာပြေးစင်လိုက်ရင်ကိုသားလူကြီးရင်ဘက်ကိုသားတအပြည့်ပြည့်ထူးခြင်းစိတ်တွေပေါ်လာ၏ခြေထဲတွင်တဲကုန်းထဲသို့ဝင်လာသောအပေါက်ရှိလက်ရဘဲဘေးတွင်ရေစင်းသို့ထွက်သောအပေါက်ရှိလက်ဝဲဘဲဘေးတွင်နောက်ချေးပြစ်သောအပေါက်ရှိတဲကုန်း၏အလဲတွင်နှွားချံရှိနှွားချံ၏ပပလဲတွင်ချင်းအောင်များလိုတည့်ရစွာလက်ရွေတင်ထား၏တဲကုန်းတစ်ခုလုံးအလာဟင်းလေးနှင့်ရှင်းလင်းလျက်ရှိအေးဘုကိုမဆိုထားနှင့်နှွားချံလေးရှိမျက်စင်ပေါ်၌ငုတ်တို့ထိုင်နေသောကြောင်ကြီးပင်ပုံရရလိမ့်မည်မို့လူတန်များပိုး၍ပိုး၍နှီးလာ၏အေဘုံသည်နှချံမိုးကိုမိုးပေါ်
သို့မောရွေကြည့်လိုက်အာဇံဝင်ဘုံနှလုံးမောက်၍ထားလေငါနဲ့တော့သောသောကမိရန်ကိုမြင်စင်ပေါ်၌ဘုရုကြီးထိုင်နေသောကြောင့်ဤသည်အေးဖို့တယောက်ရရခတ်နေသည်ကိုပင်မျက်ခြင်းမပြတ်လိုက်၍ကြည့်နေဟဲ့ကောင်းမဘယ်ပြင်းမလို့လဲအတန်နဲ့သူအေးသွေတို့လူစုသည်ဧကုံတွင်သို့ရောက်လာကြ၏အေးဖို့သည်တက်သေးသေးကမျက်လုံးတွေပြောင်း၍သွား၏ကျို့ပါ၏ညီကလည်းအဲတက်ပြေးမလို့လဲရွေးချောင်းဘက်ပေါက်ဆိုင်ဘက်ဖြစ်သောရွာထဲမှာအပြိုတော်တစုသည်အေးဖို့ဤပပလဲတွင်ဝိုင်းဝိုင်းလဲလင်လဲပင်ဖက်သူဖက်အားပေးသူပဲလက်ဆွဲသူဆွဲနေစီစီငင်းငင်းရှိနေကြ၏ကာလနာမရီငါကအပလိုရာလိုလန့်သွားတယ်အမေကောင်းမတညရှိသေးတယ်ညတင်းနေတော့တော့ကြသွားပါလားမဲမလဲညီကောင်ရောခေါ်ပါဦးဟုတ်တယ်ခေါ်ပါညီဟာကြီးကိုတို့ကမလုပ်ပါဘူးဒီမှာဟေးကြည်သာစမ်းပါဦးတော်တော်ပြော့သွားပြီအေးဖို့ဒီမြောက်တပေါင်းနဲ့ဝိုင်းဝန်းရောစုဖက်ရနေကြသည်မိမရုပ်အုပ်ထဲမှယုံထွက်လိုက်ကကာမရီနော်ကာမရီဟမ်ငါကအကုန်လုံးကိုတုတ်လွတ်လိုက်မှာတော့ဟုတ်တယ်အေးတော်ကြရီကာမကသူ့ဆိုရင်အရင်ကလိုခံနေမှာမဟုတ်ဘူးသူ့လူကိုယ်သာသူ့ခံမှာအေးဖို့ဒီတစ်နဲ့သကားမြန်မြန်ပြောတတ်သောမိပြောင်းဤကြောကိုအုံးကနေနေအောင်ထူလိုက်အမလီတော်သူ့ကြောကရိုးရီဆူလိုက်တာလက်ကိုနာသွားတာပဲငါကပိန်တော်ကိုအေးဘောဝတ္တတို့ခင်တူမမဟုတ်ပင်ငါရိုးတော့စူးမန်းတည်တာပေါ့တော်တော်ကြပါတော့အေးကြည်ကြည်လေးခိုးပါရဲ့ငါကညီတို့ကိုငါကသတင်းများကြားရမလားလို့သာသိကြားဖို့လိုသေးတယ်လေညမကွမ်းတော်အုပ်ဖေးချီသွားတယ်ဆိုတဲ့တည်းရေးသွေးသည်သူ့ပါဇက်သူလည်းနဲ့ပြေးလိုက်ရင်ဘယ်မလဲဘယ်မလဲအေးဘာတော့အေးညီကောင်ညီကောင်โอ้ไม่ใช่บาวซูဟုတ်လားဟုတ်ပါငါတော့သူ့ပဲချင်းထွက်သွားမှမသိလိုက်ဘူးညီတတိမထားမိလို့มาပါဒါမှမဟုတ်ရင်လည်းညီကြောက်နေလို့ဖြစ်มาပေါ့ဘာတော့အေးဟာဒီကောင်မကတော့အေးပိုဒီရေးသွေးဤပေါင်တွင်းကျော်ကိုဆွေရည်လိန်လိုက်ဒီကောင်မတွင်ငါကအကောင်းပြောနေတာအဘတို့များတိတ်ကိုစိတ်ဆိုးနေသလားလို့ဆိုတာပေါ့အေးညီတို့ဘာတွင်မကဘူးတရားလုံးကလည်းအံ့ဩနေတာပဲဟုတ်တယ်နေပါဦးညီကဘယ်လိုစိတ်ကူးစိတ်ကမ်းများရပြီးဟာကြည့်နေအေးဖို့ဒီစကရေကဤလိုပြောမျိုးဤလိုမေးခွန်းမျိုးကိုအမေးခံရလိမ့်မည်ဟုကြိုတင်၍သိခဲ့ဤလိုမေးကြလေမိခဲ့သို့ပြန်ပြောရမည်နည်းဟုလည်းစဉ်းစားခဲ့တို့ရတွင်အခုအချိန်ဤမိသို့ပြန်ဖြေရမည်ကိုစဉ်းစား၍မရနိုင်ခဲ့ဘာဖြစ်လို့များဤကိုသာလူကြီးကိုမှရွေးပြီးကြိုက်မိပါလိမ့်ဟုသူဟာသူပင်ရွေး၍မရနိုင်အောင်ရှိအေဘိုဒီနိုင်မြနဲ့လိုက်သူမဟုတ်ချေငေစင်ကလေးကအင်မီတန်ပူဤအင်မီတန်ဆူဤဆာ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 နဲ့သူ့တန်ကြီးပဲဖြစ်ကလေးကိုလည်းစာဤကက်ပီယာပိုးကြီးလည်းစာဤမိုးဆိုးမအမေချုံကိုလည်းစာဤလူကြီးတွေကိုပါစာရိုက်သူစာပြီးနောက်အလွန်ကြောက်တတ်သူလည်းဖြစ်သူကြောက်တော့ပါဘကောဟုအစာရဲလိမ့်မည်မအောင်မိကြနဲ့အကြောက်ပြင်းရင်ပြန်၍စာရိုက်စာပြင်းရင်ကြောက်ပြန်ဤကြောက်ပြင်းရင်စာပြန်ဤသူ့ဘူကြောက်ခြင်းသည်အယတာပင်ဖြစ်နေ။တခါကတော်ကျမ်းမုံအင်ကကြားဘူကိုတောင်းရစာဤကြားဘူကလိုက်ကြိုက်တော့ကအဝါနဲ့တင်မတသားတဲ့ပြကြအောင်ပြီးပြပြီးနောက်တောင်းရစာပြန်ဤစာပြီးပြပြန်ဤနောက်ချိန်များတွင်သူသာမဟုတ်အဖို့ဒီပါခေါ်သွား၏တော်ကျမ်းမုံဤအိမ်ဝန်းထဲမှမာလကာသီးများကိုခူးရန်ဆွေ၏အဖို့တစုနှင့်မာလကာသီးနုနုလေးတွေကိုတောင်း၍ခူးကြ၏ကြားဘူနှင့်တွေ့ကြပြန်၏မာလကာသီးခူးယုံသည်မဟုတ်ကျားဘူကပါခင်းနဲ့ပေါက်ရည်ပြေးကြ၏ကျားဘူကလိုက်၍မိလူမိလူရှိသောအခါငေးတန်ပေါင်းအော်၏လူကြီးတွေကဝိုင်းပေါင်းသည်ဖြင့်လူသားလွတ်သွားသောအခါအေးဖို့သည်ဖော်များနှင့်မာလကာသီးနုနုကိုလူစားရင်ပြောတော်ပါကြီးဖြစ်နေတော်၏မာလကာလီနုနုလေးများအယတာရှိနေပြောလိုက်တာဟာမောကလည်းမောငါချီစလုံးတော့ကျားဘူပါဇက်ထဲပါသွားပြီးအောင်းမိနေတာရှင်ထဲကိုဖို့သွားတာပဲပြည်သားငါတကိုင်းလားအလုံးပလောင်းနဲ့မာလကာသီးနုနုလေးတို့ကိုဝါရင်အေးဖို့ဤနှစ်ခုတည်းချွေးကလေးများဆိုလျက်မျက်လုံးကလေးများပင်ကြည်ချွန်တောက်ပ၍နေတော်၏တခါတည်းညီသူကိုမှစာစရာမရှိသောအခါအကျိုးကြားသို့လိုက်၍ကြွတိုက်တွင်ရှာ၏ကြွတိုက်ထဲမှမျက်လုံးမပွင့်သေးသောကြွပေါက်စနီနီချွေးကလေးထွက်လာသောအခါစူးစူးဝါဝါနှင့်တန်ကိုအော်၏ပြေး၏နောက်တပြေးပြေးအနည်းသို့ပြန်ခဲ့၏ချွေးကလေးလက်ကလေးများတုတ်တုတ်လုံးလုံးနှင့်နေသော
ကျွန်းနေထွေထွေကလေးများကိုကြည့်ကအသေးရနေ။သံဃာတယောက်ကရှေ့သို့တွန်းပေါ်လာရင်သံဃာဟိရွေနောက်သို့ဆိုဤ။သူတို့အပြင်းပြင်းကျွက်ကလေးတွေနေသို့ပြန်ကပ်သွား၏။ကျွက်ကလေးတွေကခြေကားရလက်ကလေးအားနဲ့လှုပ်လိုက်တိုင်းအသေးရနေရပြန်။ဤသို့နေပင်တယောက်ကကျွက်ကလေးကိုဝင်ဝဲသို့ယူ၍မပြစ်လိုက်သည်များအေဘို့ဖို့အသေးရနေသည်အားမှာအရသာတစ်ခုပင်ဖြစ်တော်၏။ ယခုအေဘိုဒီအပြူကြီးပါပါဖြစ်ခဲ့လေပြီ။ငယ်စဉ်ကလိုကျောက်ဆရာတွေရှာ၍ကြောက်ရအောင်စစပြီးကြောက်ကြောက်နေရသည်ကိုပြောမနေစေကမူကြောက်တတ်သောဝါသနာပါမြဲပါနေ။တောသူဝင်ဖြစ်တော်လဲအေဘိုဤမိဘများကလဲပိုင်းချောင်းပိုင်းဖြစ်ကြ၏။သူကြောင့်အေဘိုသည်လဲချောင်းထဲသို့မစင်မဲနေလိုကနေနိုင်။သူရသည်အေဘိုကမနေ။အပေါ်များကောက်ဆိုင်လင်အေဘိုပါဆင်း၍ဆိုင်မြောက်ကလေးများတွေ့လိုက်သောအခါ အေဘိုကတန်ကုန်အော်၏ပြေး။အပေါ်များကဝိုင်းဝန်းပြုတ်ပေးကြသောအခါအပေါ်တယောက်၏ရင်ဘက်တွင်ကောင်းကလေးဝဲ၍မျှော်မပြုတ်မချင်းမျက်လုံးစုံလေးမိတ်၍ရင်ကလေးပုံနေတော်၏။အေဘိုမျှော်ကြရမလားဟုမြည်သူမှမကဲ့ရင်အေဘိုဤရုပ်ရည်ခြေနေအားမျှော်အကြောက်ကြောင့်အားအကြောက်ကြောင့်၎င်းနှင့်အတူဆင်း၍လုံနေခြင်းကိုပင်တနာနေကြ၏။ကောင်းမရင်ဤသားတွင်မေးပြီးလက်ကလေးခြေကလေးတွေတော့သမန်းစီတွေတက်ကုန်တော်ပ
ိုဤလာပါသောမျက်နှာကိုအမျိုးကျင်နာစွာကြည့်ရင်မမတ်မမောငေးနေကြ၏ဤဘိုရလာသည်မိမိဘောအချင်းချင်းကိုပင်တက်မဲ့စေငယ်စဉ်ကညုံမုံကြီးဖြစ်ခဲ့သောတပိယအဖိုးအိုနှင့်မုတ်ဆိုးမအမေချုံမင်းလင်ဤဘိုကိုမြစ်တာရှိလိုက်ဤကျမ်းမုံတို့အိမ်မကြားဖို့ကြည့်သည်ပင်လင်ဤဘိုလာလင်အမိကလေးနန်းလျက်ပုသိပုသက်လုံနေပြီလာသောဤဘိုကြောက်တတ်သောဤဘိုဟော်ရွေသောဤဘိုသက်လက်ချက်ချသောဤဘိုကွမ်းတော်ကန်သောဤဘိုကိုငင်းပြူရွာ၏ကျက်သေးဆောင်ဤဘိုသူဤဘိုကိုကုန်ချင်းကြုံယူရသူရသားများတာမကယောနီချုပ်ဆက်တို့ကပါပူပန်းလာကြ၏အစွမ်းကုန်ပြင်စင်လျက်လူရည်လူလုံးပြားကြ၏မိမိများတင်တော်ပါမည်ဟုကြေပြကြ၏စိတ်ဆက်ကြောင်းလန်းကြ၏အေဘိုဤမိဘများကအေဘိုငယ်သေးသည်ဟုအကြောင်းပြ၏အေဘိုဤရွာကာလာသားများကဂုံမန်တထောင်ကဲ့သို့ဆောင်ကြကြ၏အေဘိုကလေးဆန်ဆန်ပျောက်စီစီနှင့်ကြိုက်ချင်မောင်းတော်ဟုပြောတတ်၏သူနှင့်မရယူသာနေကြ၏အေဘိုသည်ပြိုတိုင်းကြိုက်တဲ့နင်းစီကိုင်းဖြစ်နေတော်၏အေဘိုများရရင်တော့ကွာဟူသောစကားသည်ကလာသားရင်းကဖွင့်ဟား၍ကျင်းကြသောစကားဖြစ်သူရတွင်မကျင်းသူတူရှိနေပါသည်ထိုသူကအေဘိုတို့အိမ်ယခုနှစ်မှဝင်လာသောသင်းကားကိုသာလူဆိုသူပင်ဖြစ်ကိုသာလူကြီးအေဘိုတို့အိမ်မှာအလုလုရန်အထုပ်ဘိုးကိုထမ်းကာရွာလိုက်ပါဝင်လာသောအချိန်ရွာတိုင်း၌ခွေးတစီစီဖြစ်၍ကြံငိတ်ရလန်လာဝတွင်အစားနေသောကလေးများသည်ကုသလူကိုငင်း၍ကြည့်နေရမှာလွန်သောချိန်တွင်ထိတ်လန့်သကြားအိမ်ထဲသို့ပြေးဝင်ကြ၏ဧဘိုတို့အိမ်ကုသလူဝင်ရောက်လာသောချိန်၌ဆံပြနေသောဧဘိုသည်ယုတ်တည်းမော့ကြည့်မိအားအင်အော်လိုက်တော်မူတကယ်သို့ဖြစ်သွား၏ကုသလူကဥကြီးကောင်းဟုမိန့်လိုက်သောအခါဧဘိုသည်ဘာမှပြန်မပြောနိုင်ပေကတုံငရင်နှင့်အိမ်ထဲသို့ပြေးဝင်လာ၏ဟဲ့ကောင်းမလေးဘာဖြစ်လာတာလဲအိုဟိုဟိုအပြင်အေဘိုဤပါသည်စိတ်မချနိုင်တော့ပဲအပြင်သို့လမ်းကြည့်လိုက်ရင်တဲဒီကောင်မလေးယူရံကောဟေးဟေးလာဟေးလာဟေးတာလူရောဆူဆူလမ်းနှုတ်ဆက်လျက်ထွက်သွား၏သူတာလူသည်ယူသားသောညာသားတယောက်ဖြစ်တော်လဲအချားညာသားများကဲ့သို့မိမိကက်ကက်မိမိချောက်ချောက်မို့ဂင်တူတူနှင့်နှဲ့ကြောကြောဖြစ်မောင်တမျက်နှာလုံးကြောက်ဖြုံးနှင့်အပြည့်ဖြစ်ပြုံးလိုက်ရဲလိုက်တိုင်းမိသောမြေတော်နှစ်ခုသည်ပြည့်၍ကျဲသောပြက်ကြီးကပြင်းလာပြီ။ကျောင်းမွေဖွယ်တည်ပြီးသောအညီများသောများမှထူးထူးထောင်ထောင်နှင့်ပေါ်ထွက်လာတတ်၏။အင်းမို့သည်ကိုသာလူ၏မျက်နှာကိုရင်းရဲမကြည့်ဟုကိုရမတိတ်ဆိတ်ခိုး၍ကြည့်။သူခိုးကြည့်လိုက်သည်ရင်ထဲ၌ဖိုသည်ဘက်သည်စိတ်ထဲတွင်ကြောက်၍ကြောက်၍လာ၏။ကိုသာလူကြီးရောက်စားကဆိုလျှင်အင်းမထင်းနိုင်ပဲမကြမကြာမြင်မက်ကလက်ရည်လက်ရည်អော်မြည်။တစ်ခါတစ်ခါ၌တလောင်ကြောက်စရာကောင်းအောင်အယုတ်ဆိုးသောလူတယောက်သည်မတော်မှမိမရနိုင်နေမဟုတ်ဟုတွေး၏သူတို့တွေးရင်အေးဖို့သည်ကုသလူကြီးအားတနာသူလိုလဲဖြစ်လာတတ်သည်နောက်အတော်နေသားကြသောအခါမှကုသလူကြီးခြေတွင်သွားဝန်လာဝန်စကားပြောဝန်ဖြစ်လာတော်၏ကုသလူမှာဘုံတို့ပတ်ဆံများအလွန်ရရ၍စကားပြောကောင်းသူတယောက်ဖြစ်ညာညာတွင်ကုသလူပြောသောတရင်တစီများကြောင့်အညာမှချက်တွေကြောင့်
ကျောင်းဆရာလဲကောင်းကြီးကျောင်းဆရာကောင်းနေသည့်ကြားကတခါတခါလူများညီညီနားဆိုင်နေလျင်သူကချောင်းလိုက်တတ်သည်သူချင်းတွင်အေဘိုသည်ယနေ့၌ဖုန်နေကနေရာမရှိအောင်ကြောက်ကြောက်သွားတယ်အဘာနှင့်အမတို့ကအေဘိုကိုကြည့်၍ဝမ်းရကြ၏ဒီလိုချင်းမျိုးနဲ့အေဘိုသည်ကိုသာလူကြီးအားနင်းကန်မုန်းပြလိုက်တယ်သူရတွင်တခါတည်းပါလာရေစကားဝိုင်းမဖြစ်တော့ညများ၌အေဘိုသည်ကိုသာလူပြောပြတော့ ဒီစေပုံမြများကိုတာမရင်စီမြအောင်နားထောင်ကျင်စိတ်တွင်ပေါ်လာ၏အင်းရှိချောင်းရဲနိုင်ပေါ့နေတော်လူမှုပင်မဲမဲကြီးများပေါ်တွင်ကိုသားလူကြီးပြောပြသောဖုန်ကြီးတစ်ပတ်ကြီးများသည်နေရကြီးများနှင့်ငါးတဲ့နေသည်ကိုတွေ့ရမလားတန်းကြည့်လိုက်သူဘာဖြစ်လို့ညာနေနေတာပါလဲနေတဲ့ကချမ်းတပင်မှာဘုန်းတော်တဆေကြီးနဲ့များနံပါတ်လုံးနေလို့လားကိုစိတ်ပူလာ၏အေဘိုသည်မသိမသာအိမ်တော်ဖေးသူဆင်လာခဲ့၏လွယ်ခဲ့တဲ
ိနဘေချန်တော့လဲဆက်သူရောက်သွားတော့ခါဇင်းရင်ခွေတွေကထိတ်သွား၏။ကွင်းထဲသို့လမ်းမျောလိုက်၏။မောင်ထဲတွင်ကောက်ပင်များလိုင်းထနေသည်ကိုရင်းရင်းမြသာမြင်ရ၏။ဒီတိုင်းသဖြင့်ကောက်ပင်များမှချက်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 မြည်တမ်းသည်ခြေလွန်လာသည်ဟုထင်ပါ၏။လက်ခွဲပေါ်မှဖြတ်ကျော်လာတော့လေသည်အင်းဘုံဤတကူလုံးကိုစိတ်ကနေအေးယူသွားစေ။အင်းအဘာပြုလို့ဒီကိုဆင်လာမိတာပါလေ။ဤဘုသည်တုတ်သီးတုတ်ပြနဲ့အိမ်ဘက်သို့လှည့်လိုက်။သူနည်းတွင်ခမဲမဲကောင်းကြီးကောင်ကိုတွေ့လိုက်ရ၏။ဒီကနေ့ဤဘု၏ကောင်းကြီးမှာပုတ်တော့ဖြစ်သွား၏။ဘံကုန်အိုး၍အော်တော့မြည်ပြုတွင်လက်တစ်ဖက်သည်ဤဘု၏ပါဇက်ကိုလာ၍ပိတ်လိုက်၏။မဘို့မဘို့ငါပါဟာ။ငါကွင်းလေးကပြန်လာရင်နေရနေတာတွေ့လို့ဘယ်သူလဲလို့လမ်းကြည့်တာ။ဤဘုသည်ကိုသားလူ၏ပြောစကားကိုနားထဲကကြားပါ၏။အဘူးတလိုလိုတကုံလုံးတုံတုံရင်နဲ့ရက်တီယာမရစကားလည်းမပြောနိုင်ကိုသားလူရင်ခွင်ကိုအားပြုလဲအလန့်ပြောင်းအောင်အတော်ကြီးနေလဲရသည်ဒီနောက်ကအေးဟိုတယောက်နှိမ့်တော်လိုက်သွားပြီဟုသောသတင်းသည်ဝါချုပ်ပွဲတော်နဲ့သူကိုကြီးချုံရွာတို့ရွာလုံးကိုတော်မိလောင်တလိုချက်ချင်းပြန့်နေသွား၏ဒါကြီးကိုဗာမြတ်မဲ့မောပြီအေးဟိုဒီအေးတော်တို့လူစုအားဤသို့ပြန်ဖြေရမည်ကိုတွေ့တွေ့ရင်များနောက်ဆုံးတွင်ငါမင်းနဲ့ပြောရမလဲအေးဟူးစာပေါ့စာပဲစာလုံးနဲ့တော့ဒီယုတ်ကြီးများအင်ဂျင်စရာငါပုံကဆိုပေမဲ့ဘုံညိုးပြတ်တဲ့နဲ့မိမိတော့တက်သည်ရင်မဖဲ့လေးဘူးဗျကျုပ်လူထုဆိုတာမကြားဘူးလားအေးသိရဲ့ဒီကောင်မှလည်းတခုခုတော့ထူနေမှာပေါ့ဟုတ်ဗျာဟုတ်ပေါ့အမလီလေးလက်လိုက်တော့တော့ကာလာနာကြီးမင်းချင်းကတိတိဝင်လာလည်းမသိဘူးလက်လက်စွာပြောဆိုနေကြတော့မိန်းကလေးတတိုင်မှာယုတ်တည်းရဲ့အလန့်သွားကြ၏ဧည့်သည်လာရမှာပေါ့ဗျာကျုံမိမကိုအမ ्या တို့ဘာတွေနားချနေရမှာမသိရမဘူသူတို့ပြောတိုင်းမယုံနဲ့နော်ယော့အဲ့ဒီဘာတွေချက်စာအမေကြောက်ပါလေဆိုမှဒီသိနာကြီးကလည်းကဲဟင်ဤမို့ဒီအားရကြီးကိုကြည်ကောင်ချက်သီးလေးများထနေရမှာကိုသားလူကြီးရင်ဘတ်တဲသူပြင်းပြင်းပြောတီလိုက်လေရင်ကုန်ပါဆွေအလိုမင်းနားဆင်အားပေးခဲ့တာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဗတ်ကြောင်းမှုကိုဒီမှာပဲခေတ္တခဏရန်နာခွင့်ပြုပါခင်ဗျာ